Estaba ahí. Pues estaba ahí. ¡Vaya! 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 Wan la ba, dong wan la ba. Tu la ba ya. Mo ye ta xian lo pai tu da wai. Tu la ba. Tu la ba ya. Di pe li u lan xie li lo do, te li pe xie bi tha ba no. Tri la ba ya. Mo ye lo pai chu do ba ya. Oh ye da a pe ni ho ke ba.ကျွန်တော်တို့ရဲ့တောင်ကလပ် USN နှခမ်းမွေးကလပ်ရဲ့အတင်းဖြစ်ပါတယ်။နောက်ပိုင်းတို့ခန့်နေတော့ USN နှခမ်းမွေးကလပ်ဗာလက်3ပါဗျာ3ပါဗျာနော်တိုက်ကြီးစားပဲဗာ3ပါဗျာဘောဘောမွေးနေစားပဲဗာကျွန်တော်တို့အခုတောင်အတင်းရတော့ USN နှခမ်းမွေးကလပ်အတင်းပါအပေးပါတယ်ဒီပါနော်ပါတယ်3လက်ပါဗျာ3လက်ပါဘာလို့မြန်မာနော်ဒီသက်ရှင်နေရတော့ပိုင်လို့စားနေပါဗျာနော်3လက်ပါဘယ်လိုပိုင်လို့ကြိုက်တယ်ဟုတ်ကဲ့ပါဗျာဟုတ်လားပါဗျာဒီဘက်ကတော့တယောက်နဲ့တယောက်အမှားနဲ့ပါဟုတ်လားပါဟုတ်လားပါလွန်ဟုတ်လားပါလွန်ဟုတ်လားပါဗျာဟုတ်ကဲ့ပါဗျာလက်ဖိုးပါဗျာမွေးမွေးနေစားပါလက်ဖိုးပါဖိုးလက်ဖိုးပါဗျာလက်ဖိုးပါမွေးရတော့တော့ဟုတ်ကဲ့ကျေးဇူးပါဘီဘီယာဘီဘီယာဟေးပေါ်ပါလေဒီလိုစီမားကြီးတစ်လုံးပြီးသွားပါရဲ့ဖိုးလက်ပါဗျာတောင်ကူစားပဲပါငါပိုင်လို့စားပဲပါဗျာနော်ရှင်မကြီးကိုငါပိုင်စားပဲပါအောင်နိုင်ရမယ်ဟုတ်ကျေးဇူးပါငါသားလေးအပေးနေတယ်ဟုတ်လက်ဖိုးပါဗျာကြည့်ပြောတယ်နော်တယောက်နဲ့တယောက်ပြောနေတော့ပါပဲမော်ကြီးဝင်းဒီစားပဲပါလက်ဖိုးပါဗျာကျွန်တော်ဒီကိုရဲတော့ပေးလို့လိုင်းရှယ်လေးလို့ရော့ရှယ်ပေးထားပါအောင်နော်ဒဲလေးပေးပြီးတော့လာဖိုးပါဖိုးလာပါဖိုးလာပါဗျာနည်းနည်းလာနော်စားပြပါဗျာတောင်ကူစားပါပါချီမကြီးတို့အပိုင်းတို့စားပါပါအပိုင်းထိုးမှာဗျာဖိုးလာပါဗျာလာဖိုးပါဗျာကိုကြီးညီစားပါဗျာလာဖိုးပါဗျာကောင်းပါလေရှီမကြီးပါဖိုးလက်ပါဖိုးလက်ပါဗျာစားပြပါဗျာနော်ဒီနေ့ပါတော့ရှီမကြီးတို့ရဲထောင်လို့မပိုင်လို့မာရင်တော့ရှီသေးတော့တွေ့ရမှာနော်ဖိုးလက်ပါအပိုင်ဖိုးတယ်ဗျာလက်ဖိုးပါဗျာဖိုးပါမော်ကြီးမော်ကြီးစားပြပါမော်ကြီးစားပြပါလက်ဖိုးပါဟုတ်ကဲ့ကိုမင်းဆိုရင်ကောင်းပါလေငပိုင်ဖိုးလက်ပါဖိုးလက်ပါအပိုင်းစားပဲပါကဝေးဖြစ်သွားပါရဲ့နော်မွနီမွီစားပဲပါလက်ဖိုးပါဗျာဟုတ်ကဲ့ကောင်းပါလားဗျာဟိုလက်ပါဟိုလက်မပိုင်ရလဲမြန်တယ်ဗျာနော်တကယ်ကောင်းတဲ့ကဒီပိုးမှာတော့မပိုင်ရမပိုင်လဲဇက်ဇက်ဇက်ဖိုးလက်ပါဗျာကောင်းလို့ရမြင်တွေ့ရတယ်နော်ဟေးဘီဝေးပါလေဖိုက်လက်ပါဗျာတောင်ကတော့မှတွေပြလာပါရင်ငပိုင်တော့ဖိုက်လက်ပါဗျာဖိုက်လက်ပါမရှိမရတို့ကြည့်ချင်းနေတာတဲ့ဟောအခုမြင်နေရပါရောကောင်းဝေးပါဗျာလက်ဖိုက်ပါဗျာမော်ကြီးမွေးနေစားပဲပါလက်ဖိုက်ပါဝေးနေစားပဲ
高嘛嘞，美丽的，走高了，来呢，我爱你哦。哦。完，那戴帽考了没呢？我带几刀呢？刀五刀吗？带几刀嘛？怎么没你毛衣？那一把，我半夜上洗麦去吧，刀五嘛算了。玩牌吧？玩牌吧？都快吧呀！我你莫伊没得到吧呀？都快吧！都快吧！快吧呀！都快吧！搞嘛嘞？洗麦一把！快都吧！快都吧呀！快都吧呀！我帮你杀呗吧！喂吧你们是猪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 吧要喂吧呀，都塞了吗？我你莫一塞了吧，都塞了嘛呀？你总要点钞开业务啦的，阿罗就能表达喏。我你塞了这种爆炸吧，喏，three seven 嘛呀 ，three seven 嘛呀。对呀，我也唱哦，没点喏，好个 ，three seven 嘛。你呗。三班的新马也让米欧买了标的吧嘞？三班得力吧呀？我帮你杀了吧。得力杀了吗？我的毛衣杀了吧？好塞吧嘛呀！我哩三百只龙卡爆多吧，你喏，好塞吧嘛呀！好塞吧嘛呀！好塞吧嘛呀！塞班好吧呀？张工，我帮你三百吧。塞班好吧呀？好嘛耶！新马伊不知道在路边啊，多累长没两万呢。问你啊，问你三百八，好三百嘛子啊？哎，过来打鸡吧，阳光打鸡。啊，过去五百万呢？三百破嘛子啊？那把你三百八？三百破吧？那把你三百八？干嘛嘞？新马伊，哎，破吧呀！大哥，我们先来玩一个，哎，破吧！好吧嘞，哎，破吧呀！他妈，我修吧吧嘞！大家喏，嘛，我们看妹，我来办钱吧。好个，可以。都按你都不讲了，我爷。哎，破吧，我帮你杀了吧。破哎吧呀，我你莫一杀了吧。破哎吧。破哎吧。破哎吧。啊，对，那我你讲的，哎，标龙庙里边，那破哎家把那标龙庙搞的，那那边那边回来建立，是没得把那标龙庙搞的。哎，破吧呀！张哥，我帮你杀了吧。哎，破吧呀！好个鬼！
哎，你怎么？nine 破吧，别。不罗，奶奶谁你吧？起码一不罗破吧嘞。nine 破吧。four nine 吧，别。我一摸你三百吧，摸你三百吧。four nine 吗？别唱。啊，某宝别，估计让六九吧。好嘛嘞，公开班来念嘛，喏。南坡吧，别。上午三百吧。南坡吧，别。上午三百吧。four nine 嘛，别。four nine 三百吧 ，four nine 嘛，别。好。我媳妇把拉来爸爸，我当个妈。问你啥子吧 ？Four nine 嘛，对吧 ？Four nine 嘛，阿贝你的，阿贝你把的公个办 ，OK， 标兵们咯。Five nine 嘛，对吧？问你啥子价了吧？七五八万咯，不七五八万。Five nine 嘛，对吧 ？Five nine 嘛，问你啥子吧？是哪一位啊？我们班再来的，我们班到上部去了吧？好吧嘞。是哪一位啊？是哪一位？这个哪一位啊？我们这打来打来呢，我们看到打激动了，我们这打来吧呢，不是打我看他考啥吧嘞？我先背点好记住吧。喏，你哥哥把，哥烟头背着，来，车里头叫我，这里背包喏，车里头包喏。这边来嘛呀？哎，来嘛呀？你说，我把你带来这来喏。快点！啊，那买的，七八六，两六，多少年了？对呀，那哎，买嘛的，那。啥的是？哎，来，哎，买的。哎，来嘛，表，大姨，美女也杀的吧？哎，来嘛，表。好嘛嘞，我这个毛衣跑啊白呢，来哎宝贝，老板啥子吧？我刚刚都点了，到五号。来哎吧，老板六十二的号，你下班你阿斌你老板呢？老板先嘛嘞，好记住啊，各位们。哎，来嘛！这小妹，我比你还要会玩。
哎，哪一把票？那个买没了。OK， 郭先生，我把票都没有完呢。来，哎，把票，到五三吧，我帮你找一把。来，哎吧。多嘛嘞，起码也多比多嘛，喏。来，哎吧的，多牛啊吧，来哎吧。啊，这边啊，你阿飞你好，进去吧，也让不着，没命了。OK 吧。米边，米边。来吧，哎吧的，我起码也不着呀，不着阿哥呀，都比我们喏，阿妈的都不着呢，有他吧。这拉比亚比 ，OK。这个有哪去呀？你看你阿飞，你看。喂，吧这边。我一个了，喂人哦。猪哎，啥？喂，哎，这大哥，白鹿山那边，喂，你个先吧，都 A 吧，哎，咪咪，喂，把嘞，好 A 吧，好 A 吧，哎，知道我们走，好 A 吧，好 A 吧，行吧，也搞嘛嘞，行吧，也不要搞嘛。好 A 吧的，发小们给你们了吧？喏，好 A 吧。对呀，喏。好 A 吧，发小们输了。好 A 吧。哎哎，好吧的。哎，好吧，毛衣了，三百八，大衣毛衣三百八。好的吧，我起码也搞买，那不着啊着。来来来，我一下让我爸在楼米多买着，来后吧，来后吧，我一下让我爸在楼米多买着，来后吧。来后吧。我也不知道一个叫谁的新买一关，好，估计买也不知道搞嘛，喏。哈哈。搞嘛嘞，干杯。估计买一万杯的龙，咱们要打多少万呢？好，哪一码的？快，来别抓外边喏，我爷喽，不喽，你们来喊你喏。这喽第一个爷让爷背溜，来先背溜比较，再来背溜，先背大家吧喏。不会讲你啊，你明白没？来快嘛的，来不讲你的 ，OK， 高嘛的，不背了高嘛。来快嘛。来，不爱吗？我你也，我你也三百多种包啊吧？哈哈哈 ，OK。我以前嘛有教你，你们教包片那都来打。搞买的，我你要塞多少搞买呢？来呗，不爱吗？搞买就行了，搞买。来吧，不爱吗？来吧，不爱吗？不爱，来吧，马家，跟我把你杀了吧。快来吧嘛！
ကိုရဲထောင်တော့အနိုင်ရရှိသွားပါရဲ့နော်ပထမဘွယ်တော့